မော်ဆရာတယောက်ဟာသူ့လက်စွပ်ထဲမှာဝတ်ထားတဲ့အစိတ်ပြင်းမွေတကောင်ကိုတထေးကြီးတဦးရဲ့အင်ဂျီထဲခိုးထည့်လိုက်ပါတယ်။အဲ့ဒီနောက်မွေကအစိတ်နဲ့ထွေးလိုက်တဲ့အခါတထေးကြီးရဲ့ကြောကုန်းမှာချက်ချင်းဆိုသလိုအဖူကြီးတစ်ဖူဖောက်တက်လာပြီးတိမခံနိုင်တော့အောင်ရားရံလာပါတော့တယ်။လူလိမ်မော်ဆရာကဒါဟာမိစ္ဆာပူကတ်တာလို့ညာပြောပြီးသူထေးရဲ့အင်ဂျီကိုဆွဲဖြတ်ပြလိုက်တဲ့အခါကြောက်စရာကောင်းတဲ့အဖူကြီးကိုမြင်ပြီးဘေးကလူတွေအားလုံးလက်ဖြတ်သွားကြတာပေါ့။မော်ဆရာကဒီယောဂကိုပျောက်အောင်ကုပေးနိုင်တယ်။ဒါပေမဲ့ဒေါ်လာတန်းပေးရမယ်လို့တောင်းဆိုလိုက်ပါတယ်။တထေးကြီးကဒီလောက်ငွေများကြီးနဲ့ဆိုရင်အဆင့်မြင့်ဆုံးစေးရုံမှာတော့တွားကူလို့ရတယ်လို့ညင်းတဲ့ခါမှာတော့မော်ဆရာကတထေးရဲ့ကြောကအဖူကိုလက်နဲ့ရိုက်ချလိုက်ပါတယ်။နာကျင်လုံးလို့မခံမရနိုင်ဖြစ်သွားတဲ့တထေးကြီးဟာနောက်ဆုံးတော့ပတ်စံထုတ်ပေးဖို့သဘောတူလိုက်ရပါတော့တယ်။ပတ်စံတွေပေးတော့မဲ့အချိန်မှာပဲလူငယ်တယောက်ရောက်လာပြီးငွေတွေကိုလူယူလိုက်ပါတယ်။သူကဒီယောဂကိုကျွန်တော်အခမဲ့ကူပေးမယ်လို့ပြောပြီးပတ်စံတွေကိုတထေးကြီးစီပြန်ပေးလိုက်တယ်။မော်ဆရာကပတ်စံတွေကိုပြန်လူဖို့စူးစမ်းတဲ့အခါမှာတော့ထူးဆန်းတာတစ်ခုဖြစ်သွားပါတယ်။လူငယ်ကမော်တက်နဲ့မန်နမန်လိုက်တဲ့အခါတထေးကြီးရဲ့အိတ်ထဲကပတ်စံတွေအားလုံးဟာကျွတ်တွေဖြစ်ပြောင်းလဲသွားပြီးထွက်ပြေးကုန်ကြပါတော့တယ်။ဒါကိုမြင်လိုက်ရတဲ့မော်ဆရာဟာကြောက်လက်တကြားနဲ့နောက်ဆုတ်သွားရပါတယ်။လူငယ်ဟာမှန်တစ်ချက်ကိုထုတ်ပြီးတထေးကြီးရဲ့ကြောကအဖူကိုထိုးပြလိုက်တဲ့အခါအဖူကနေမိခိုးဖြူတွေထွက်လာပြီးလောင်ကျွမ်းလာပါတယ်။အဲ့ဒီနောက်အတစ်ချောင်းနဲ့အဖူကိုဖောက်လိုက်တဲ့အခါအထက်ကအစိတ်သွေးတွေဟာပန်းထွက်လာပြီးအိတ်တစ်ခုတွေကိုဖမ်းယူလိုက်ပါတယ်။ဒီနည်းနဲ့တထေးကြီးရဲ့ယောဂဟာလုံးဝပျောက်ကင်းသွားခဲ့ပါတယ်။သူ့ရဲ့အစီအစဉ်ကိုဖျက်ဆီးလိုက်တဲ့လူငယ်ကိုမော်ဆရာကရန်လုပ်ဖို့စူးစမ်းပေမဲ့လူငယ်ကခြေထောက်နဲ့ကန်ထုတ်ပြီးတားဆီးလိုက်ပါတယ်။အဲ့ဒီနောက်စောစောကဖမ်းထားတဲ့အစိတ်သွေးအိတ်ကိုမော်ဆရာရဲ့ပါးစပ်ထဲအတင်းလောင်းထည့်လိုက်ပါတော့တယ်။ချက်ချင်းဆိုသလိုပဲမော်ဆရာရဲ့ရင်ဘတ်မှာအဖူကြီးတစ်ခုပေါက်လာပြီးလူငယ်ကလည်းကိုပြူတဲ့ကံကိုရံပြန်လာတာပဲမကောင်းတာလို့ရင်မကောင်းတာပဲခံစားရမှာပေါ့ဆိုတဲ့ပုံစံမျိုးနဲ့ပညာပေးလိုက်ပါတော့တယ်